အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်ပြမယ်ဟင်းလေးကတော့ပဇွန်ကြော်လေးနဲ့ကြော်ထားတဲ့ချင်မောင်ကြော်ဟင်းတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်အရင်ဆုံးအိုးထဲကိုကျမချင်မောင်လေးအရင်ထည့်ပါတယ်ရှင်ကျမပဇွန်ကိုအရင်ကြော်ထားတဲ့အတွက်ပဇွန်ကြော်လေးကိုချင်မောင်ကိုခြေပြီးတော့မှကျမထည့်ပါမယ်ရှင်ဟုတ်ကဲ့ချင်မောင်လေးတွေကိုနွမ်းလာအောင်ဟိုဘက်ဒီဘက်လှန်ပေးရပါမယ်ရှင်ကျမဘာမှမထည့်သေးပါဘူးเนาะအိုးထဲကိုချင်မောင်တစ်ခုတည်းပဲအရင်ဆုံးထည့်တာပါရှင်ဟုတ်ကဲ့ချင်မောင်လေးနည်းနည်းလေးနုံးသလောက်ဖြစ်ရင်တော့ကျမစီထည့်ပါတယ်ရှင်ကျမစီထည့်ရတာတော့เนาะဒီချင်မောင်ကိုခြေတဲ့အခါမှာပေါ့เนาะစီနဲ့ဆိုရင်ပို့ပြီးတော့ချွတ်ချွတ်ပြစ်ပြစ်လေးနဲ့အကြာကြီးခြေစရာမလိုဘူးပေါ့เนาะခဏလေးနဲ့ခြေလို့ရတယ်ပေါ့အဲ့အတွက်ကျမချင်မောင်ကိုစီလေးထည့်ပြီးတော့ခြေပါတယ်ရှင်စီလေးနည်းနည်းလိုတဲ့အတွက်ကျမထပ်ထည့်ပါမယ်ရှင်စီတအားများရင်တော့ပိုကောင်းပါတယ်ရှင်ဒါပေမဲ့ကျမစီကိုအရန်ကြီးမကြိုက်တဲ့အတွက်အများကြီးလည်းမထည့်ပါဘူးအနေတော်လေးပဲထည့်ပါတယ်ရှင်စီလေးနဲ့ဆိုပေါ့နော်ချွတ်ချွတ်လေးဖြစ်သွားတယ်သေချာလေးကြည့်အောင်မှွေပေးရပါမယ်ရှင်ပြီးရင်တော့ကျမငပိရေကြိုထည့်ပါတယ်ရှင်တချို့ကတော့မြင်ငပိနဲ့ကြော်ကြတယ်ပေါ့နော်ကျမကတော့ချင်မောင်ကြော်မြင်ငပိနဲ့ကျမမကြိုက်ပါဘူးရှင်ရေကြိုငပိပဲသုံးပါတယ်ရှင်ဟုတ်ကဲ့ပြီးရင်တော့သေချာလေးမှွေပေးပါမယ်ရှင်ကြည်အောင်ပေါ့နော်သေချာလေးမှွေရပါမယ်ရှင်ကျမကတော့ချင်မောင်ကြော်ကိုဒီအရွက်ကြီးတွေကြီးနေမကြိုက်တဲ့အတွက်ညက်နေအောင်ပေါ့နော်ကြာကြာလေးခြေပေးပါလေရှင်ပြီးရင်ကျမရင်နွေးနည်းနည်းထည့်ပြီးတော့ခြေပါမယ်ရှင်ဟုတ်ကဲ့သေချာလေးခြေပေးပါမယ်ရှင်ပဇွန်ကလည်းကြော်ပြီးသားရှိနေတော့ပေါ့နော်ကျမကြော်ပြီးသားလေးပဲတစ်ခါတည်းထည့်လိုက်ပါလေရှင်ပြီးရင်တော့ကျမပင်စိမ်းလေးထည့်ပါမယ်ချင်မောင်လေးတွေကြေစားပြူလာပြီဆိုရင်တော့ကျမပင်စိမ်းထည့်ပြီးတော့မှွေပေးပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျမငရုတ်သီးစိမ်းအရင်ထည့်ပါတယ်ရှင်။ဒါဆိုချင်မောင်ရဲ့အနံ့ကိုငရုတ်သီးစိမ်းထည့်လိုက်တော့အနံ့လေးကပင်စိမ်းနံ့ရဲ့ငရုတ်သီးစိမ်းနံ့လေးရဲ့နဲ့ဆိုပို့ပြီးတော့မွေးမွေးလေးနဲ့ပိုကောင်းတယ်ပေါ့ရှင်။ပြီးရင်တော့ကျမစောစောကကြော်ထားတဲ့ပဇွန်ကြော်လေးထည့်ပါတယ်ရှင်။ပြီးရင်တော့ပဇွန်ကြော်လေးနဲ့ရောပြီးတော့ပေါ့နော်။သမပြီးကြော်ပေးရပါမယ်ရှင်
ပြီးသွားရင်တော့ကျမပြုတ်ထားတဲ့မြစ်တွေထည့်ပါတယ်ရှင်ဟုတ်ကဲ့ဒီချာလေးနှံ့အောင်မှုပေးရပါမယ်ရှင်ချက်မောင်ကျော်ကတော့ကျမတို့တအိမ်သားလုံးကြိုက်တယ်ပေါ့နော်ဘလို့ပဲကြော်ကြော်ချက်မောင်ကျော်ကိုကြိုက်ပါတယ်ရှင်တော့ထမင်းလဲမိန်တယ်ပေါ့နော်ဟုတ်ကဲ့ပြီးသွားရင်ငပိရည်လေးနည်းနည်းထပ်ထည့်ပါတယ်ရှင်ကျမစီအများကြီးမကြိုက်တဲ့အတွက်ပေါ့နော်နည်းနည်း6လေးကြော်တာပေါ့နော်ဟိုစီတချို့စီကြိုက်ရင်တော့လဲစီများများလေးထည့်ပေါ့ဟုတ်ကဲ့ပြီးရင်နော်သေချာလေးမှုပေးပါမယ်ရှင်ပြီးရင်နော်အချိုမှုတ်ကလေးနည်းနည်းထည့်ပါတယ်ရှင်ငပြားကြီးထည့်ပါတယ်ရှင်ပြီးရင်နော်သေချာလေးနှံ့အောင်မှုပေးပါမယ်ဟုတ်ကဲ့ပြီးရင်တော့ကျွန်မအရသာလေးမြည်ကြည့်ပါမယ်ရှင်အရသာပေါ့တဲ့အတွက်ငပြားရည်လေးထပ်ထည့်ပါရရှင်ဟင်းကနာမည်ချင်းတော့တူတယ်ပေါ့နော်တယောက်နဲ့တယောက်ချက်ပုံချင်းမတူကြပါဘူးရှင်ဟုတ်ကဲ့အခုဆိုရင်တော့ပစုံကြော်လေးနဲ့ကြော်ထားတဲ့ချက်မောင်ကြော်တစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်